င်္ဂလာမနက်ခင်းပါရှင်။ကချင်တရင်ဌာန KNG ရဲ့ဆွေလလ3ရက်နေ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ဒီမနက်မှာကြားမဲ့သတင်းတွေထဲမှာဆိုရင်မြစ်ချနာမြို့နယ်ဝိုင်းမော်မြို့တွေမှာအေယာဝတီမြစ်ကြားဆင်းသွားပေမဲ့ဗမော်ရှူကွာပါဝင်မြစ်ရိုးတချောင်းမြို့တွေမှာရေကြီးနေတာကြောင့်ကြိုတင်ပြောင်းရွှေ့ကြဖို့မိုးစလကတတိပေးထုတ်ပြန်ထားတဲ့သတင်း။လာရှုမြို့နီတဝိုင်းမှာစစ်တပ်နဲ့ကိုကန်တပ်တော်ကြားမင်းညာကစားပြီးတိုက်ပွဲပြင်းထန်နေတယ်ဆိုတဲ့သတင်း။မြစ်ချနာမြို့မှာမြစ်ရေကျသွားပေမဲ့ကုညင်ကေစီရေးတွေအများကြီးလိုအပ်နေသေးတယ်ဆိုတဲ့သတင်းနဲ့အတူတခြားထူးခြားသတင်းတွေကိုကျွန်မစမီနာမူကတင်ဆက်ပေးပါမယ်ရှင်။မြစ်ချနာမြို့မှာမြစ်ရေကျသွားပေမဲ့ကုညင်ကေစီရေးတွေအများကြီးလိုအပ်နေသေးတယ်လို့လူမှုကွန်ရက်အသင်းတွေကပြောပါတယ်။ဒီမနက်ထီအေယာဝတီမြစ်ရေဟာပြန်ပြီးကျနေပြီဖြစ်ပေမဲ့မြင်းနဲ့အနီးဆုံးရက်ွက်တွေဖြစ်တဲ့ကြက်ပေါင်ချံအနောက်လေကုန်းစတဲ့ရက်ွက်တွေမှာရေရှိနေသေးတာကြောင့်ပိတ်မိနေတဲ့ပြည်သူတွေရှိနေသေးတယ်လို့သိရပါတယ်။ကုညီကယ်ဆယ်ရေးအဖွဲ့တွေအနေနဲ့လေအခက်ခဲ73စီအခက်ခဲတွေကြောင့်တွားရောက်ကယ်ထုတ်နိုင်ဖို့ခက်ခဲနေတယ်လို့သိရပြီးတော့အစားအသောက်တွေကိုလည်းတွားရောက်ပို့ဆောင်ပေးဖို့စီစဉ်နေကြတယ်လို့သိရပါတယ်ခင်ဗျာ။မြစ်ချနာမြို့နဲ့ဝိုင်းမော်မြို့တွေမှာအရာဝတီမြစ်ကျဆင်းသွားပေမဲ့ဗမော်ရွှေကွာပါဝင်မြစ်ရိုးတလျှောက်မှာရှိတဲ့မြို့တွေမှာတေချာပေါ့ရေကြီးမှာဖြစ်တာကြောင့်ကြိုတင်ပြောင်းရွှေ့ကြဖို့ပြည်နေမိုးစလကဒီမနက်မှာတတိပေးထုတ်ပြန်ထားပါတယ်။ဒီနေ့မိုးရတီရဲ့အယောက်တိမြင့်ရင်ဟာပြီးခဲ့တဲ့2004ခုနှစ်ရဲ့မြင့်ရင်မှနဲ့တလက်မသာကွာတဲ့အတွက်2004ခုနှစ်အတိုင်းမြင့်ရင်တွင်ဝင်ရောက်မှာဖြစ်တဲ့အတွက်ကြိုတင်ဆောင်ရှားကြဖို့နဲ့လိုအပ်တာတွေပြင်ဆင်ကြဖို့အထူးတတိပေးထားတာပါ။မြစ်ချနာမြို့ရဲ့အရာဝတီမြစ်ရဟာစိုးရင်ရမှာ1100စင်တီမီတာရှိပေမဲ့ဒီနေ့ရဲ့မြစ်ရမှာ1406စင်တီမီတာထိမြင့်တက်ခဲ့တယ်လို့လည်းသိရပါတယ်ရှင်။တမ်မကြီးဦးကျော်မိုးထွန်းကနေပြီးတော့နယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှာကျင်းပခဲ့တဲ့ကာကွယ်တားဆီးရေးဆိုင်ရာအစည်းအဝေးပွဲမှာအာတူဘီမူဝါဒကိုကျင့်သုံးပေးဖို့ပြောကြားခဲ့ကြောင်းမနေ့ကနိုင်ငံတကာသတင်းတွေမှာရေးသားဖော်ပြထားပါတယ်။အဲ့ဒီအစည်းအဝေးပွဲမှာတမ်မကြီးဦးကျော်မိုးထွန်းကနေပြီးတော့စစ်ကောင်စီရဲ့အာဏာသိမ်းမှု3နှစ်ကျော်အတွင်းမှာဖြစ်ပွားခဲ့တဲ့စစ်ရာဇဝမှုလူမျိုးတုံးတက်ဖြတ်မှုလူမျိုးအစုလိုက်ရှင်းလင်းမှုအပြင်လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ပြစ်မှုတွေနဲ့ပတ်သက်ပြီးတော့ပြစ်ဒဏ်ချအရေးယူပေးဖို့တောင်းဆိုခဲ့တာလို့သိရပါတယ်။ဒါ့အပြင်ကုလသမဂ္ဂအနေနဲ့လည်းစစ်ကောင်စီအနေနဲ့အခုလိုရာဇဝမှုတွေကိုဆက်လက်ကျူးလွန်နေတာကိုအရေးမယူနိုင်တာဟာနိုင်ငံကအတိုင်းဝိုင်းကပြည်သူတွေကိုစောင့်ရှောက်ဖို့ပြက်ကွက်နေတာဖြစ်တယ်ဆိုပြီးထောက်ပြပြောဆိုခဲ့တယ်လို့သိရပါတယ်။ဒါကြောင့်တမ်မကြီးဦးကျော်မုံထွန်းကနေပြီးတော့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအနေနဲ့2005ခုနှစ်မှာပေးအပ်ခဲ့တဲ့အာတူဘီဂတိကဝတ်အတိုင်းမြန်မာနိုင်ငံအပေါ်ဂတိတည်ထိမ့်သိမ့်ကျင့်သုံးကြဖို့တိုက်တွန်းပြောဆိုထားတယ်လို့နိုင်ငံတကာသတင်းတွေရဖော်ပြချက်အရသိရပါတယ်ခင်ဗျာ။လာရှိုမြို့နောင်မိုးရွာနေမှာစစ်ကောင်စစ်တပ်နဲ့မင်းညာ7နိုင်လောက်ကစပြီးတိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။တိုက်ပွဲဟာဒီမနက်9နာရီဝန်းကျင်အထိလာရှုမြို့နေတဝိုင်ဆက်လက်ပြင်းထန်နေဆဲဖြစ်ပြီးမြို့ထိပ်ဘက်ကိုလက်နက်ကြီးပစ်ခတ်တာတွေလည်းရှိတယ်လို့ဆိုပါတယ်။လာရှုမြို့နယ်ထဲမှာတော့ဇွန်လ29ရက်နေ့ကနေစပြီးကိုကနဲ့စစ်တပ်တို့ကြားနောက်ဖူးကျေးရွာမှာတိုက်ပွဲဆက်တင်ဖြစ်လာတာဖြစ်ပါတယ်။ရှမ်းပြောင်မှာတကြောပြန်ဖြစ်နေတဲ့တစ်တုံရနစ်ကိုစစ်စင်ရအပိုင်းနဲ့ရှစ်ရက်မြောက်နေ့အထိစစ်ကောင်စစ်တပ်စခန်း40ခန်းကိုတိမ့်ပိုက်ရရှိထားပြီးဖြစ်တယ်လို့ကြောင်မင်းနောင်ချူမိုးကုတ်မိုးမိတ်ဒီပေါ်နဲ့မတရားမြို့နေဒီမှာလည်းတိုက်ပွဲဆက်ပြင်းထန်နေဆဲဖြစ်တယ်လို့ TNL ကထုတ်ပြန်နေပါတယ်။ရှမ်းကကြီးရွာမှာတက်ဆွဲနေတဲ့ရှစ်ကောင်စီတပ်ဖွဲ့ရေကြီးရေရှမ်းလာနဲ့ကြုံတွေ့ခဲ့တာကြောင့်၅ရောက်တက်မနဲ့ရေထဲမျောပါတေဆုံးသွားတယ်လို့သိရပါတယ်။ရှမ်းကကြီးရွာဝင်မှာတက်ဆွဲထားတဲ့ရှစ်ကောင်စီတပ်ဖွဲ့တွေဟာအေယာဝတီမြို့ကြီးဝင်ရောက်လာတဲ့အတွက်ရွာနောက်ဘေးလမ်းကနေရွာထဲဝင်ဖို့ကြိုးစားခဲ့ကြပေမဲ့ရေစီးတက်ပြီးတော့လမ်းမသွားတာကြောင့်၅ရောက်ရေထဲမျောပါတေဆုံးသွားတာလို့ဒေသခံတွေကပြောပါတယ်။ဒါပြင်လက်ရှိမှာတော့ဆန်းကားရွာရဲ့ရက်သားနေတချို့နဲ့စာတင်ကြောင်းတွေမှာလည်းစစ်ကောင်စီတပ်သားတွေတက်ဆဲနေတယ်လို့သိရပါတယ်ခင်ဗျာ KNG မနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြတာပါကျမတို့ဒီစစ်စစ်တွေကိုတနင်္လာနေ့ကနေစနေနေ့အထိမနက်တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်ဒီစစ်စစ်နဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာဖြစ်ဖြစ်ဒေတာတွင်ဖြစ်ဖြစ်တဲ့ပတ်သက်ပြီးသတင်းပေးပို့ချင်တာဖြစ်ဖြစ် KNG Facebook စာမျက်နှာမှာစာရေးသားပေးပို့နိုင်သလို KNG သတင်းဌာနရဲ့နောက်ဆုံးရသတင်းတွေရုပ်သံအစစ်အစစ်တွေဆောင်းပါးတွေကိုတော့ KNG website စာမျက်နှာဖြစ်တဲ့ www.kachinnews.com လေးချိန်မှုရေးဝင်ရောက်ဖတ်ရှုနိုင်ပါတယ်။နားဆင်ပေးခဲ့ကြတဲ့ကျေးဇူးတင်ပါတယ်ရှင်။